Hello, alo mọi mình là bà. Phố mà chen chen này gần như chưa được bà So, premier này bùi dình tông dình nên chào mà. Sinh ní mà kha giá mẹ bùi dình nên mà chân rù. Đã bùi dì bùi con bùi dình tập bùi bà bùi nì bà rè. Đã gà rào sinh ní nhá tên ní ngùi mẹ nè mà xì mẹ kha giá mẹ ở tiên bộ. Đã gà bà lê sùrê gà rào chân rù. Đã lê bà bù tì mà xì mẹ. Lê bà bù tì yê. Nó ăn phí bùi mà xì mẹ kha giá mẹ. Lê bà bù nè. Đã tổ tiên hồ sparo yê. Bùi dình mà. Chị bùi à lê bà bù tì nè bà lâu chì ở dì bà rè. Alo nè tì bà rè. Lê bà bù tì ngà phá lê lông gù. Đập giá nè dù ယူနိုင်ဖို့အတွက်လည်းအကောင့်ဆုံးအခြေအနေမှာရှိနေတဲ့ကလပ်အသင်းကိုကျွန်တော်ပြောလို့ရတယ်။ဆိုတဲ့အခါကျတော့လေဘာဦးတင်ရဲ့ဘက်ကလုံးဝဘယ်သူမှမရေးထိုးနိုင်သေးတဲ့သမိုင်းတစ်ခုကိုဖန်တီးဖို့အကြိုးပမ်းနေတဲ့အချိန်မှာလက်ရှိဒီနေ့ပွဲစဉ်ကလည်းသူတို့တက်အများကြီးရေးပါတယ်။နော်မန်ချက်စတာစီးတီးတင်ကိုတမတ်အယောနဲ့သူတို့ကအောက်ကနေလိုက်ဖိအားပေးနေတဲ့အချိန်မှာစီးတီးတင်ရဲ့ဘက်ကနျူကာဆယ်တို့ဘာလို့နဲ့ကစားနေတဲ့အချိန်မှာသူကလက်ရှိမှာစပါးလိုကလပ်အသင်းမျိုးနဲ့ရှင်ပြိုင်နေရတယ်။ဆိုတဲ့အခါကျတော့လေဘာဦးတင်ဟာဒီနေ့ပွဲစဉ်မှာသူတို့အတွက်အရန်ကို crucial ဖြစ်တဲ့ပွဲစဉ်မှာအရန်ကိုအရေးကြီးတဲ့ပွဲစဉ်မှာစပါးကလည်းပဲတော်ဖို့မှာအာဆင်နယ်ကိုတောက်လျှောက်ဖိအားပေးနေရတယ်ဆိုတဲ့အခါကျတော့အမှတ်ရလို့မရတဲ့ပွဲစဉ်ဆိုတော့ဒီပွဲဟာကျွန်တော်ပရီးမီးယားလိဂ်ပွဲစဉ်36ရက်စနေနေ့မှာကစားမယ့်ပွဲစဉ်တွေမှာစိတ်ဝင်စားဖို့အကောင်းမယ့်ပွဲစဉ်တွေလို့ပြောလို့ရတယ်စနေနေ့ည7:15မိနစ်တနင်္ဂနွေမနက်ပေါ့ okay အချိန်တွေဘယ်လိုရှိနေလဲလေဘောက်တင်ရဲ့ဘက်ကဘယ်သူတွေပါနေမလဲဘယ်ကစားမတွေဘယ်လိုပွဲထွက်လာနေလဲရှိနေလဲစပါးမှာဘယ်သူတွေလွဲမလဲဘယ်လိုပွဲထွက်လာမှုတွေရှိနေလဲနောက်ဆုံးမှာဘယ်လိုရလက်တွေထွက်ပေါ်လာနေလဲကျွန်တော်ကြည့်ကြည့်ရအောင်ထုံးစံတိုင်းပေါ့ဗျာနော်โอเคဆိုတော့လက်ရှိမှာလေဘောက်တင်ရဲ့ဘက်ကတော့ဒါပရောပရီးမီးယားလိဂ်တီဗီမှာမိတ်ဆက်ပေးကြရမလို့လောက်အောင်ကိုသူတို့က34ပွဲကစားထားရမှာ82မှတ်ရရထားတယ်အဆင့်တကဗါလဲမန်ချက်စတာစီးတီးရဲ့ဘက်က83မှတ်နဲ့သူတို့ကတမတ်အယောနဲ့ဖိအားလိုက်ပြီးနေတယ်ပေါ့လက်ရှိမှာလေဘောက်ကလပ်ကလပ်တီးမျိုးကိုဗါလဲဆိုတဲ့အခါကျတော့ဒါဗါလဲအဲဘယ်လိုပြောမလို့လေဘောက်လိုကလပ်တီးမျိုးကိုရက်တန်နေတဲ့ကလပ်တီးဆိုတာကတော်တော်ကိုရှားသွားပါပြီအဲ့ဒီတက်ကမှစပါးကတကယ်ရက်တန်နိုင်မလားကျွန်တော်ကြည့်ရမယ်နော်စပါးကတော့ပရီးမီးယားလိဂ်ပွဲစဉ်9မှာရှိနေတယ်အဆင့်လေးကအာဆင်နယ်ကိုဆက်လက်ဖိအားပေးနေတဲ့34ပွဲကစားထားရမှာ61မှတ်ရထားတယ်အထက်ကအာဆင်နယ်နဲ့2မှတ်ပဲကွာတယ်ဒီနေ့ပွဲစဉ်ကသူတို့3မှတ်အပြည့်ယူနိုင်ခဲ့ဖို့အတွက်ကြိုးပမ်းတာလုံလောက်ခဲ့မယ်ဆိုလို့ရှိရင်အဆင့်လေးကိုတက်ရောက်နိုင်မှာပါဆိုတော့အမှန်တကယ်လက်ရှိလိုအပ်တယ်မှာဆိုလို့ကျွန်တော်စပါးတင်းရဲ့ဘက်ကပေါ့နော်ဒီကလပ်တင်းနဲ့လေဘောက်လိုကလပ်တင်းမျိုးနဲ့တွေ့တဲ့အခါမှာဘယ်လိုမျိုးရလက်တွေထွက်အောင်ဆွမ်းဆောင်လာနိုင်မလဲကျွန်တော်ကြည့်ရအောင်မယ် okay ဆိုတော့လေဘောက်ကတော့ဟိုတနေ့ကပေါ့နော်ဒါဘီလာရီရဲ့တင်းတဲ့ပွဲစဉ်မှာအများမထင်မှတ်တာကိုလုတ်ပြသွားခဲ့တယ်ပေါ့အားကြောင့်လဲဆိုတော့ပရမအကြောင်းမှာတူးသီးနဲ့နိုင်ထားပြီမဲ့ဒုတိယအကြောင်းမှာရင်ဘီလာရီရဲ့တင်းရဲ့ဘက်က2ခုရှူထားတယ်ဆိုတော့ဒုတိယပိုင်းပေါ့နော်ပါတယ်ဒုတိယအကြောင်းပရမပိုင်းမှာ2ခုရှူထားတယ်ဆိုတော့ဟာလေဘောက်တင်းတို့သွားပြန်ပြီဟေးထင်နေကြတဲ့အချိန်မှာပဲသူတို့တွေโอเคငါတို့လေဘောက်ကဘာလဲဆိုတာလုတ်ပြနိုင်ခဲ့တယ်ပေါ့ဗျာအဲ့ဒီလိုမျိုးဆိုတဲ့အခါကျတော့သူတို့ကဖိုင်နယ်တက်သွားပြီပြင်တင်မှာတည်တယ်မလားလက်ရှိမှာရီးမထွေးတင်နဲ့တွေးရတော့မယ်ဒါမျိုးဆိုတဲ့အခါကျတော့သူတို့တွေအဲ့ဒီဟာကဘောလူဝဲမရောမခင်စိတ်အေးသွားပြီစိတ်အေးသွားပြီဆိုတော့လက်ရှိမှာပရီးမီးယားလိဂ်ကိုသူတို့အာရုံပြန်ပြီးတော့စိုက်လာရတယ်ပရီးမီးယားလိဂ်မှာထိတ်ဆုံးကကလပ်တင်းကိုသူတို့တွေဖိအားပေးဖို့ဘယ်လိုကြိုးပမ်းလာမလဲဒါကိုပဲသူတို့ကြည့်နေရတဲ့အချိန်ပေါ့လက်ရှိလိုတဲ့မှာဆိုလို့ရှိရင်လည်းလေဘောက်ဦးတင်မှာကထဲလိုက်တဲ့ကစားသမားတိုင်းကကိုအကုန်ကောင်းနေတာဒါကတော့တကယ်မှလည်းလွန်နေပြတည်မလားနော်ထဲလိုက်တဲ့ကစားမဝဲလိုက်တဲ့ကစားမကအကုန်ကောင်းနေတယ်ဆိုတဲ့အခါကျတော့လေဘောက်ဦးတင်ကအင်မတန်ကိုစပါးတင်ကိုအနိုင်ယူဖို့အတွက်အချိန်နဲ့အကောင်းဆုံးကလပ်တင်ကိုကျွန်တော်ပြောလို့ရတယ် okay အဲဟိုတနေ့ကဆိုလို့ရှိရင်လည်းလေဘောက်ဦးတင်ရဲ့ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါဘာလို့ဒါရောဘတ်ဒီဖာမီလိုမပါနိုင်ခဲ့ပြီမြဲကျန်တဲ့အချိန်နေပြီအကုန်လုံးမှာကဘာလို့လေဘောက်ဦးတင်ရဲ့ဘက်မှာကအချိန်ကြီးကောင်းနေတယ်ဗျာနော်ဒါဘီလာရီရဲ့တင်းနဲ့စပိန်ကိုသွားကန်နေပွဲစီမှာဆိုလို့ရှိရင်လည်းဒါပြောလို့ဒါရောဘတ်ဒီဖာမီလိုကဘာလို့ဒါအရင်ကောင်မှပဲထိုင်ခဲ့ရတာနော်ဆိုတော့လက်ရှိမှာလည်းပဲဒီနေ့ပွဲစီမှာရောဘတ်ဒီဖာမီလိုပါဖို့အတွက်မတည်ကြသေးဘူးနော်မတည်ကြသေးဘူးဆိုတဲ့အခါကျတော့ကျန်တဲ့ဘေကစားမကဆာလာနဲ့မာနီနဲ့တွားပြီးတော့ပူပေါင်းနေပူပေါင်းမနေပေါ့တိုက်စစ်မှာဒါကိုပဲကျွန်တော်ကြည့်ရမယ် okay လူဝိဒီယက်စ်ကတော့လေဘောက်တင်းရဲ့အကောင်းဆုံးကစားမတစ်ယောက်လို့လက်ရှိလိုဒီမှာကျွန်တော်ပြောလို့ရတယ်အကောင်းဆုံးဆိုတာကဆာလာနဲ့မာနီတို့နဲ့ဒန်တူပေါင်းနိုင်တဲ့ကစားမတွေမှာပေါ့ဗျာအဲ့လိုမျိုးဆိုတဲ့အခါကျတော့ဒါဂျိုတာတို့ဘာတို့ကတော့အရန်ကုန်မှာပဲရှိနေလိမ့်မယ်ထင်ပါတယ်ကိုင်းဒီမှာဆိုလို့ရှိရင်လည်းဘေကစားမမှာတော့ပြဿနာမရှိတဲ့အများကြီးပြောစရာမလိုဘူးကတော့ကတော့ဒါဂျော်ဒန်ဟန်ဒါဆန်တို့တိတယ်မလားဂျော်ဒန်ဟန်ဒါဆန်ပြန်ပြီးတော့ပါလာနိုင်မယ်ရှိတယ်လာအစ်ဗြဟိမာကိုနာတီးရဲ့နေရာမှာဂျူဝဲမာတစ်ပြန်ပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်စပါးတင်နေပွဲတင်မှာဒါအပြင်အလစ်ဆန်ကလည်းလည်းလို့တင်မှာဆိုလို့ရှိရင်တော့ပေါ့နော်ဒါပရီးမီးယားလိဂ်မှာဆိုလို့ရှိရင်ဒါပီတာချက်ရဲ့ပေါ့နော်ဒါဘယ်လိုပြောမလဲဆိုတော့24ခုပေါ့နော်ဒါဗါလဲကလင်းရှိ24ဂျင်ကိုမှီအောင်လဲဖို့ကျူးပန်းနေတယ်ဆိုတဲ့အခါကျတော့โอเคတကယ်တမ်းဒီနေ့ပွဲတင်မှာအဲ့ဒီအရာတွေကိုသူတို့အကောင်းဆုံးပြင်ဆင်လာနိုင်မလဲကျွန်တော်ကြည့်ရမယ်နော်ဆိုတော့ဒန်ရကစားမလေဘောက်တင်မှာတိတ်မရှိဘူးဆိုတဲ့သဘောပါကျွန်တော်တို့ဒါတစ်ဖက်ကစပါးတင်းကိုကျွန်တော်ကြည့်ရမယ်ဆိုလို့ကျွန်တော်ဒါဘာလို့ဒါဟယ်ရီကိန်းကတော့ဒါအဓိကကစားမပြန်ပါလာဦးမယ်အဲတခြားကစားမတွေဖြစ်တဲ့မတ်ဒိုရတီရဲ့ဆာဂျီယိုရီဂိုလွန်ရဲ့နော်ဒါတန်ကန်ကာတွေကတော့လည်းတော့ဒီမှာဆိုလို့ရှိရင်ဒါလွဲချော်အောင်မှာဖြစ်တယ်လို့အိုလီဗာစကစ်ဆိုတဲ့ကစားမကတော့ဆာဂျရီတွေပါလုပ်နေရတာကြောင့်သူတို့ကယာတီကုန်းတိလွဲချော်ရပါလိမ့်မယ်နော်ဒါအပြင်ဘာလို့ကူလူဆက်စကီကလည်းလက်စတာစီးတီးတင်းရဲ့ပွဲတင်မှာအာဘာလို့ဒါဟိုတနေ့ကဘာလို့ဒါနော်လွဲချော်ခဲ့တယ်ဒါပေမဲ့ဒီနေ့ပွဲတင်မှာပြန်ပါလာခွင့်ရှိမယ်နေထားပါ okay လေဘောက်တင်ရဲ့ဘက်ကဘယ်ကစားမတွေပွဲထွက်လာနိုင်လဲဆိုတဲ့အရာကိုကျွန်တော်ကြည့်မယ်ဆိုလို့ကျွန်တော်အများကြီးပြောင်းလဲလိမ့်မယ်လို့ကျွန်တော်မထင်ဘူးအလစ်ဆန်ဘက်ကပါမယ်နောက်တန်းလျှောက်နေရာမှာ Trent Arnold နဲ့ပေါ့နော် Arnold နဲ့ကျွန်တော်ကမာတစ်ပါလာလိမ့်မယ်ထင်ပါတယ်ဘန်ဒိုက်နဲ့တွဲဖို့တွဲကနော်ဆိုတော့
အာနုပါမယ်မာတစ်ပါနဲ့ဗန်ဒိုက်ပါမယ်ဟိုဘက်ကတော့ရောဘတ်ဆန်ပေါ့နော်ဝင်းနဲ့တောင်းတန်နီယာမှာတော့ဖာဗီညိုကပါမာဖြစ်တယ်လို့ဂျော်ဒန်ဟန်ဒါဆန်နဲ့တီယာဂိုအေဂန်ဒရာတို့ကပဲဒီကွင်းလေကိုထိန်းသွားမယ်ထင်ပါတယ်နာဗီခေတာတို့ဘာတို့ကိုအရန်ကုန်မှာပဲမြင်ရလိမ့်မယ်လို့ကျွန်တော်ထင်တယ်တိုက်စစ်ကတော့မာနာနဲ့မာနာနဲ့မာနီနဲ့ဆာလာကတော့လက်ရှိတော့ဒီမှာမပါမဖြစ်ကစားမားတွေပေါ့အဓိကကသူနဲ့ဘသူသူတို့နဲ့ဘသူဘသူလာကစားမလဲပေါ့နော်ဒီဂိုဂျိုတာပဲပါမလားရောဘတ်တူဖာမီနိုပါမလားဖာမီနိုကတော့လောတင်မှာပါဖို့အတွက်သိတယ်မလားအချင်းညီနေသေးတဲ့ကစားမားပေါ့နော်ဂျင်နေကစားမား၃ဦးထဲမှာဒါပေမဲ့လူးဝစ်ဒီရက်ကရောပါနိုင်မှာလားပေါ့ဒါမှမတွေးလာမယ်ဆိုတော့အခါကျတော့ခက်တာကဗျာလေဘောက်ဦးတင်ကပူစီယာမလိုလားကဘာလဲဆိုတော့မာနီနဲ့ဆာလာနဲ့ကစားဖို့အတွက်လူးဝစ်ဒီရက်ပဲပါပါဂျိုတာပဲပါပါဖာမီနိုပဲပါပါအကုန်လုံးကကောင်းနေကြတာဘလောက်ကောင်းနေဆိုရင်မနာလူစရာဖြစ်တော့အောင်လူကိုကောင်းနေပဲလေဘောက်ဦးတင်ကစဉ်းစားကြည့်ဒါမှမဟုတ်ဆိုတဲ့အခါကျတော့တိုက်စစ်ကဘယ်သူပဲပါပါပြဿနာမရှိဘူးပေါ့နော်โอเคစပါးသင်းရဲ့เนาะကျွန်တော်ဒါပွဲထွက်လူစင်ဖြစ်နိုင်ကြီးကိုကျွန်တော်ကြည့်ရမယ်ဆိုကျွန်တော်ဂိုသမားကလည်းဒါ lorry ပဲအဲဘောနော်ဒါဘယ်လိုပြောမလဲဆိုတော့ကကျွန်တော်၃ယောက်တန်းနေရာမှာတော့ကျွန်တော်ကတော့ဘောနော်ဒါဒိုင်ယာပါမယ်ပြီးလို့ရှိရင် Bandevis နဲ့ Amazon Ryan တို့ပါလိမ့်မယ်ထင်ပါတယ်เนาะ Bandanga တို့ပြီးလို့ရှိရင်ဘောနော် Ryan Assassin တို့ကတော့ဒါတောင်မန်နှင်းပါမှာထွက်ပြီးတော့ Queen နေမှာတော့ဒါမှ WBA နဲ့ဘယ်လိုပြောရောเนาะဒါ WBA တို့ပါလို့ပါလိမ့်မယ်ထင်တယ်ပြီးလို့ရှိရင်တိုက်စစ်၃ယောက်ကတော့ဘောနော်ဒါ Sun Heung-min ပါမယ်ဟယ်ရီကိန်းပါမယ်ကူလူဆက်စကီပြန်ပါလိမ့်မယ်ထင်ပါတယ်ဟိုတနေ့ကသူတို့စပါပါတယ်လက်စတာစီးတီးနဲ့ပွဲတင်မှာကူလူဆက်စကီမပါခဲ့ဘူးထင်နေပြန်နော်အဲကြောင့်ဒီနေ့ပွဲတင်မှာဆိုချင်ရောဒါကူလူဆက်စကီဟယ်ရီကိန်းနဲ့ဆွန်ဟော်မင်ဆိုပြီးတော့ဒါပွဲထွက်လာပါလိမ့်မယ်ဒါဟာနှစ်သင်းလုံးရဲ့ဖြစ်နိုင်ကြီးလူစီးနေပါတကယ်ရောဒီနေ့ပွဲစဉ်ဒီမှာဆိုချင်ဘာရီကအဆုံးဖြတ်ပေးနိုင်တယ်မလဲကျွန်တော်ကြည့်အောင်တခုတော့ရှိတယ်ဗျဘာလဲဆိုတော့လေဘာဦးတင်ရဲ့ဘက်ကပေါ့နော်မန်ချက်စတာစီးတီးတင်ကိုတမတ်အလူနဲ့ဖိအားပေးနေရတဲ့အချိန်မျိုးဒီမှာဆိုချင်လက်ရှိဒီနေ့ပွဲစဉ်ကသူတို့အတွက်အများကြီးသတိထားကစားစရာပါတယ်သူတို့ပင်သူတို့ရှိမှန်ကစားမယ်တင်ကတော်တင်ဟော့စပါလို့ကလပ်တီမျိုးဖြစ်တယ်စပါကပါလဲဆိုတော့ယာဂင်ကရော့ရဲ့တိုက်စစ်ဆင်နိုင်မှုတွေကိုသူရှင်ကစားနိုင်စွမ်းရှိချင်မှရှိပါလိမ့်မယ်သို့တော့လက်ရှိမှာအနူနီယိုကူနီရဲ့လက်ထက်စပါတင်ပြောင်းလဲလာနေတဲ့ပုံစံကြီးကအများကြီးချီချူးအတိမတ်ပြုတ်ကိုကောင်းတယ်နော်ဒီလိုမလားအာခန်းစစ်ပဲပိတ်ကစားတာခန်းစစ်ပဲပိတ်ကစားတာပြီးတော့ပြောကြပြီးမယ်ရတဲ့ဂူတွေကမနေဘူးပေးရတဲ့ဂူတွေကလည်းနည်းလာတယ်ဒါပါလဲဆိုတဲ့ကကြတော့ဒါအတိုင်းတာတစ်ခုကြီးအများကြီးတိုးတက်လာမှုရှိလာတာလို့ကျွန်တော်တို့ပြောလို့ရတယ်ဆိုတဲ့ကကြတော့လက်ရှိလိုတင်မှာဆိုရင်နီးပြားဖြစ်တဲ့အနူနီယိုကူနီရဲ့အတင်းကလည်းဒါလေဘာဦးတင်းရဲ့ဘက်ကိုပေါ့နော်လေဘာဦးတင်းကိုသူတို့ဒီနေ့ကဘူးမပြရဖို့အတွက်အင်မတန်ကျူးပန်းလာမှာဖြစ်တယ်လို့အနည်းဆုံးတတ်မှတ်ယူနိုင်လို့ရှိရင်ကိုမစိုးဘူးဗျာတတ်မှတ်ယူနိုင်လို့ရှိရင်ကိုဒါမစိုးတဲ့အဆင့်ကိုတော်တော်လေးကောင်းတဲ့အဆင့်လို့ကျွန်တော်ပြောလို့ရတယ်စပါတင်းတို့ကနော်တကယ်တမ်းကဆိုတဲ့အခါကျတော့လက်ရှိမှာလေဘာဦးတင်းနဲ့တွေ့တဲ့အခါမှာသူတို့ကျွန်တော်စပါတင်းရဲ့ဘက်ကတစ်ချိန်လုံးသူတို့နေတာနောက်တန်းမှာပိတ်နေရမှာကျွန်တော်ထိရပဲဟုတ်ပါဒါပေမဲ့တံပြန်နေသွားတဲ့အခါမှာကူလူဆက်စကီဆွန်အောင်မေဟယ်ရီကိန်းဒီကစားမ၃ယောက်ကိုဒါလေဘာဦးတင်းရဲ့ဘက်ကမထိန်နိုင်ဘူးလွတ်ထွက်သွားတယ်ဘာညာဆိုလို့ရှိရင်တော့လေဘာဦးတင်းရဲ့ဘက်ကအချိန်ကြီးအများကြီးကောင်းမှာမဟုတ်ဘူးနော်ဒါပေမဲ့လေဘောက်တင်းရဲ့ဘက်ကတိတယ်မလားဘယ်လိုကလပ်အသင်းမျိုးပဲနေပဲလာလာသူတို့ကအမြဲတမ်းနိုင်အောင်ကစားနိုင်နေရှိတယ်ဆိုတော့ဒီနေ့ပွဲစဉ်မှာရောအဲ့လိုမျိုးခြေသွမ်းမျိုးတွေထပ်ပြီးတော့ပြသနိုင်မလားပေါ့ဒီနေ့ပွဲစဉ်မှာရောအဲ့လိုစွမ်းဆောင်ရည်မျိုးတွေသူတို့ပြန်ပြီးတော့ပြသနိုင်မလားစိတ်ဝင်စားဖို့ကောင်းနေတယ်နော်ဆိုတော့ဟိုလေဘောက်တင်းရဲ့ဘက်ကပေါ့နော်တိတယ်မလားတိုက်စစ်စဉ်ကစားတဲ့အခါမှာဆိုလို့ရှိရင်တော့စပါရဲ့ဘက်ကအကုန်လုံးကိုတည်ထားမှာဗျနော်မြင်မြင်တိတယ်မလားရောဘတ်ဆန်တို့ရဲ့ဘက်ကပဲလာလာကွင်းလင်မှာဖြစ်တဲ့တီယာဂိုအေဂန်ဒါရဲ့အလဲရနေပဲလာလာညာချန်ကအာနုစီကနေပဲလာလာလေဘောက်တင်းရဲ့တိုက်စစ်စဉ်မှုတွေကနေရာပေါင်းစုဘက်ပေါင်းစုမှာအန်ဒီရရှိတယ်ဟုတ်တော့နော်ခန်းစစ်ကောင်းလာပါတယ်ခန်းစစ်တွေအများကြီးတိုးတက်လာပါတယ်ဆိုတော့စပါတင်တွေဒီနေ့ပွဲစဉ်မှာသူတို့ဘယ်လောက်ထိဟန်တားနိုင်ပါလဲကျွန်တော်ကြည့်ရမယ်တေချာတာကတော့လေဘောက်တင်တွက်ကတော့တန်ပြန်ကလွဲလို့ရှိရင်အများကြီးစိတ်ပူစရာမလိုဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့စပါတင်ဟာမန်ချက်စတာစီးတီးတင်ကိုအဲ့ဒီလိုမျိုးဒုက္ခပေးသွားခဲ့တာနော်ဆိုတော့နော်အဲ့ဒီလိုမျိုးဒုက္ခပေးသွားခဲ့တာဆိုတဲ့အခါကျတော့လက်ရှိလေဘောက်တင်ကိုသူတို့ကပြန်ပြီးတော့ဒုက္ခပေးနိုင်မလားကျွန်တော်ကြည့်ရတော့မယ်လေဘောက်တင်ရဲ့ဘက်ကလုံးဝမန်ချက်စတာစီးတီးတင်ကဘယ်တော့မှနျူကာဆယ်တို့ဘာလို့လဲတွေ့တယ်ဆိုတဲ့အခါကျတော့တုံ့မှန်ရဖို့နော်ကျင်းတည်နေတဲ့အနေအထားမှာရှိနေပြီဆိုတော့အဲ့ဒီအခါမှာလေဘောက်တင်ရဲ့ဘက်ကလက်ရှိစပါနဲ့တွေ့တဲ့အခါမှာဘယ်လိုမျိုးရလဒ်တွေရအောင်ဆွမ်းဆောင်နိုင်မလဲကျွန်တော်ကြည့်ရမှာပါ။ Okay ကျွန်တော်ကတော့ဒီနေ့ပွဲဒီမှာနှစ်ဖက်စလုံးကတော့ဂိုးတွေရလိမ့်မယ်ထင်နေပြ။အထူးသဖြင့်လေဘောက်တင်ရဲ့ကနော်အရန်ကောင်းနေတဲ့တိုက်စစ်ကိုလည်းတွားပြီးတော့ရက်တက်မှုကမလွယ်ဘူးပြနော်။ဆိုတဲ့အခါကျတော့လေဘောက်တင်ရဲ့ဘက်ကတရားပေါက်တွေဂိုးတွေရအောင်မှာစပါတင်ရဲ့ဘက်ကလည်းတန်ပြန်ကနေတစင်ဂိုးတွေတော့ရအောင်မယ်ထင်ပါတယ်။နော်တန်ပြန်ကြီးအရန်ကောင်းနေ။ဒါပြီးလို့ရှိရင်ဘယ်တော့ဒါတိုက်စစ်မှာဟယ်ရီကိန်းတို့ကူလူဆက်စကီတို့ကျွန်တော်ဒါဘယ်လိုပြောမလဲ။နော်ဒါပါတဲ့အဲဘယ်တော့ဒါဆွန်ဟော်မီနိုတို့ဂျာမားမျိုးတွေကတံပြန်ကြီးမှာဆိုလို့ရင်နားလည်မှုတွေရှိကြတယ်တကယ်လည်းပဲပေါ့နော်ဒါအဝင်ခင်းကြပြအောင်ကစားနိုင်ကြတယ်ဆိုတဲ့ခါကျတော့ဒီနေ့ပွဲတင်မှာအများကြီးစပါတင်ရဲ့ဘက်ကလည်းလေဘာဦးတင်းကိုတံပြန်ကြီးကနေတစ်ဆင့်အန်ဒီရပြနိုင်ပါလိမ့်မယ်ဆိုတော့ကျွန်တော်ကတော့ဒီပွဲကလေဘာဦးတင်းရှုံးနိုင်မယ်လို့တော့ကျွန်တော်မထင်ဘူးလေဘာဦးတင်းရဲ့ဘက်ကဆာဗါလဲမန်ချက်စတာစီးတီးကိုဖိအားပေးနိုင်ဖို့အတွက်ဖလားလေးလုံးရဖို့အတွက်အမှန်ကန်ကျူးပန်းလာမှာဆိုတော့2-1လောက်နေတော့နိုင်သွားလိမ့်မယ်ထင်တယ်ဗျ2-1လောက်နေတော့သူတို့နိုင်သွားလိမ့်မယ်ထင်ပါတယ်နော်ဆိုတော့ညီကိုတို့ရောဘယ်လိုထင်ကြလဲဒီနေ့ပွဲတင်မှာနော်ဆိုတော့ကွန်မန်ဒီမှာဝင်မှတ်ချက်ပြီးသွားကြပါကြည့်ချူပါပြီးတဲ့ညီကိုများအားလုံးကိုကျေးဇူးများတင်ပါတယ်